အားလုံးမမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Borussia Dortmund အသင်းရဲ့လူငယ်တိုက်စင်မှုဟာလန်ရဲ့ Agent Mino Raiola ကတော့သူ့ကစားမရဲ့အခြေအနေအပြောင်းအလဲနဲ့ပတ်သက်လို့ထုတ်ဖော်ပြောကြားမှုတစ်ခုပြုလုပ်လာခဲ့တယ်အဲ့ဒါကပါလဲဆိုတော့ဟာလန်ကို Dortmund အသင်းကနေ2022ရွာသီမှာထွက်ခွာသွားဖို့အခွင့်အရေးအများကြီးရှိတယ်လို့ဆိုလိုက်ပါတယ်22နှစ်အရွယ်ရှိတဲ့ Norway တိုက်စင်မှုကBorussia Dortmund မှာခြေစွမ်းပြနေတဲ့လူငယ်ကစားမတစ်ယောက်ဖြစ်ပြီးတော့ဥရောပထိပ်တန်းကလပ်တွေအားလုံးစိတ်ဝင်စားနေသူလည်းဖြစ်တယ်။ဒါပေမဲ့လည်း Mino Raiola ရဲ့အဆိုအရလာမယ့်2022နွေရာသီမှာဟာလန်ဟာထိပ်တန်းကလပ်အသင်းတစ်သင်းကိုပြောင်းရွှေ့ဖို့တရားနေပြီလို့ဆိုခဲ့ပြီးတော့ La Liga က Real Madrid အပါအဝင် Paris Saint-Germain နဲ့ Premier League ကလပ်တွေကတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေစေဖြစ်တယ်။ဒီနေရာမှာဟာလန်ကိုစိတ်ဝင်စားတဲ့ထိပ်တန်းကလပ်တွေရှိတဲ့ကြားထဲက Borussia Dortmund ကတော့စာချုပ်သက်တမ်းတိုးနိုင်ဖို့အစွမ်းကိုပြုလုပ်နေပေမဲ့လေ Real Madrid မှာရောကြီးစာချုပ် Euro 85သန်းနဲ့ထွက်ခွာနိုင်ခွင့်ဆိုတဲ့အချက်ကဒေါ်မန်ကသူ့ကိုထိမ့်သိမ့်ဖို့ခက်ခဲနေတဲ့အနေအထားလည်းဖြစ်တယ်။ဟာလန်ရဲ့အေဂျင့်ဖြစ်သူကတီချာပေါက်နွေရာတီမှာ Borussia Dortmund ကဟာလန်တယောက်ထွက်ခွာသွားမှာဖြစ်ပြီးတော့ Real Madrid အပါအဝင်ထိပ်တန်းကလပ်အသင်းတွေကိုပြောင်းရွှေ့သွားမှာဖြစ်သလိုသူတို့တောင်းဆိုတဲ့တောင်းဆိုမှုတွေကိုလိုက်ရောရင်ဖြင့်အပြောင်းရွှေ့ဖြစ်လာနိုင်ဖို့အခွင့်အရေးအများကြီးရှိတယ်လို့အသင်းတွေအားလုံးကိုဆိုလိုက်ပါတယ်။ချိန်နှမပဲနမေကျော်ဘောလုံး website တစ်ခုဖြစ်တဲ့ Football Insider ရဲ့အဆိုအရ Manchester United အသင်းရဲ့ Superstar Cristiano Ronaldo တယောက် Club House Real Madrid အသင်းကိုပြန်ခေါ်ဖို့လုပ်နေတယ်ဆိုတဲ့သတင်းပါ။အဓိကကဘာလဲဆိုတော့ United အသင်းကလက်ရှိယာယီနီးပြားသစ်ဖြစ်တဲ့ Ralf Rangnick လက်ထက်မှာအရေးပါတဲ့ကစားမတယောက်ဖြစ်သတ်မှတ်ခံထားရပေမဲ့လေဘယ်ကစားမကိုမဆိုဒါအရန်ဖြစ်ဖို့အခွင့်အရေးရှိလို့ဘယ်ကစားမတိုင်းမဆိုအသင်းတွက်မလိုအပ်ဘူးဆိုရင်အပြောင်းလဲလုပ်ဖို့ဝန်မလေးဘူးဆိုတဲ့နီးပြားသစ်ကြောင့်ရိုနယ်ဒိုတယောက်ခက်ခဲနိုင်ပွဲရှိတယ်လို့သုံးသပ်မှုတွေလည်းရှိတယ်ဒါပေမဲ့လည်းရယ်မက်ဒရစ်အသင်းကတော့ခရစ်စတီယာနိုရိုနယ်ဒိုရဲ့အခြေအနေကိုစောင့်နေပြီးတော့စောင့်ရသည်မှာခိုယူကြိုးပမ်းနိုင်မဲ့သတင်းတွေလည်းတက်နေတယ်လို့ဖော်ပြထားလို့ United ဘက်ကနီးပြားသစ်အနေနဲ့ရိုနယ်ဒိုဟာအဓိကကစားမတယောက်ဖြစ်တဲ့အတွက်ရောင်းထုတ်ဖို့အစီအစဉ်မရှိဘူးဆိုလည်းဆိုထားတယ် Manchester United အသင်းကသူတို့ရဲ့အဓိကကစားမတယောက်ဖြစ်ခဲ့တဲ့ Anthony Martial ကတော့လက်ရှိမှာအသင်းကနေထွက်ခွာဖို့ပြင်ဆင်နေပါတယ် Anthony Martial ဟာနီးပြားဟောင်းအိုလီဂနာဆိုရှယ်လက်ထက်မှာရောလက်ရှိဒီနီးပြားလက်ထက်မှာပါကစားကွင်းရဖို့ရုန်းကန်နေရတယ် Manchester United ဘက်ကသူ့ကိုဆက်ထိန်ထားဖို့ကြိုးပမ်းနေပေမဲ့ Anthony Martial ကိုယ်တိုင်ကဇန်နဝါရီကာလမှာအသင်းကထွက်ခွာခြင်းကြောင့်နဲ့သူ့အနေနဲ့ထွက်ခွာခွင့်ရဖို့ကြိုးပမ်းသွားမယ်ဆိုပြီးသတင်းတွေမှာဖော်ပြထားလို့ Daily Express ရဲ့အဆိုအရ Tottenham Hotspur အသင်းကတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေတယ်လို့သတင်းတွေမှာဖော်ပြထားလို့ Arsenal အသင်းကလည်း Anthony Martial ရဲ့အခြေအနေကိုလေလာလျက်ရှိတယ် United အသင်းဘက်ကနီးပြသည့် Rangnick က RB Leipzig ရဲ့ကွင်းလင်ကစားမ Haidara အပါအဝင် Borussia Dortmund ကိုရောက်ပြီးခြေစွမ်းပြနေတဲ့ Jude Bellingham နဲ့ Leeds United ရဲ့ကွင်းလင်ကစားမ Calvin Phillips တို့သုံးယောက်ဟာ United ရဲ့အဓိကပြစ်မှတ်ဖြစ်တယ်ဆိုပြီးတော့ ESPN မှာဖော်ပြထားတယ်နီးပြသည့်ကအဲ့ကစားမ3ယောက်အထူးသဖြင့်ကွင်းလေပိုင်းကိုအားပြည့်ခြင်းနဲ့အတွက်အခုကစားမတွေကိုသူတို့ဘက်ကစိတ်ဝင်စားမှုရှိနေပြီးတော့ခေါ်ယူဖို့ကြိုးပမ်းမယ်ဆိုတဲ့သတင်းတွေလည်းတွေ့နေရပါတယ်။ Arsenal အသင်းကလည်းလက်ရှိမှာစောင့်ရသည့်ဈေးကွက်မှာအပြောင်းအရွှေ့ဈေးကွက်အတွက်ပေါင်43ဆွဲခွင့်ရရှိမယ်ဆိုပြီးသတင်းတွေထွက်နေပါတယ်။ Arsenal အသင်းဘက်ကတိုက်စစ်ပိုင်းအပါအဝင်ကစားမအချို့ကိုပြင်လည်ဖို့ရှိတယ်။တစ်ဖက်ကလည်းအသင်းဘက်ကလည်းမလိုလားအပ်တဲ့ကစားမတွေကိုရှင်းထုတ်ဖို့ရှိတဲ့အခြေကလပ်အသင်းအနေနဲ့စောင့်ရသည့်ဈေးကွက်မှာဘယ်ကစားမတွေကိုခေါ်ယူမလဲ။နီးပြမီခဲအာတီတာနဲ့အတူတူကရောအဲ့ဒီပေါင်40နဲ့ဘယ်တိုက်စစ်မှုဟာသူတို့အတွက်တကယ်ကိုအံဝင်မဲ့သူဖြစ်မလဲဆိုတာကိုစောင့်ကြည့်လျက်ရှိတယ်။တေချာတော့အာစနယ်ဟာစောင့်ရသည့်ဈေးကွက်မှာတိုက်စစ်ပိုင်းအတွက်ခေါ်ယူဖို့ပြင်ဆင်မှုတွေပြုလုပ်သွားတော့မယ်လို့ဆိုတာပါ။အာစနယ်သင်းရဲ့ဂန်နဝင်ကစားမကြီးသီယရီအွန်ရီကတော့လက်ရှိကစားမတွေအားလုံးဟာအာစနယ်အသင်းကိုစားပြုကစားနိုင်ဖို့အတွက်မထိုက်တန်သူလို့သူကဝေဖန်လိုက်တယ်။အဓိကကကစားမတယောက်အနေနဲ့ကိုခြေစွမ်းမပြလို့အရန်ကုန်ပို့ခံရမယ်ဆိုရင်လေဒါဟာမင်းရဲ့ခြေစွမ်းနဲ့အညီပို့ခံရတာဖြစ်လို့အာစနယ်ကစားမတွေရဲ့စိတ်ပိုင်းဆိုင်ရာဟာကလပ်သင်းလိုလားတဲ့တောင်းတတဲ့ခြေစွမ်းမျိုးအသင်းပေါ်ကိုပေးဆက်ကစားခြေစွမ်းရှိတဲ့အခြေအနေမျိုးနဲ့လုံးဝမကိုက်ညီဘူးဆိုပြီးတော့သူ့ရဲ့အသင်းဟောင်းကကစားမတွေတော်တော်များများကိုဝေဖန်ပြစ်တင်လိုက်ပြီးဖြစ်ပါတယ်။အာစနယ်ဘက်ကလူငယ်ကစားမဘာလန်ဂန်ကိုစောင့်ရသည်မှာထွက်ခွာခွင့်ပေးတာနဲ့ပတ်သက်လို့ပြည်သက်တွေကဝေဖန်နေကြပေမဲ့တစ်ဖက်မှာလည်းမိုဟာမက်အန်နီနီကိုလည်းညူကာဆယ်ကခေါ်ချင်တယ်။ညူကာဆယ်ကတော့တူရကီကလပ်ကိုပြောင်းဖို့ပြင်ဆင်နေတဲ့အန်နီနီကိုဒါအရခေါ်ယူဖို့ကြိုးပမ်းနေပြီးတော့မြောက်လန်ဒန်ကလပ်အာစနယ်သင်းနဲ့ဆွေးနွေးနေတယ်ဆိုပြီးဖော်ပြထားတယ်။ဒါက
လုံးဝကိုရလက်တီဆိုးဝါပြီးမှချန်ပီယံလိဂ်ကနေယူရိုပါလိဂ်ကိုရောက်သွားတဲ့ FC ဘာစီလိုနာအသင်းကကစားမ3ယောက်ကိုအပြောင်းအရွှေ့ဈေးကွက်တင်လိုက်ပါတယ်အဲ့ကစားမတွေကတော့ခွင်းလင်ကစားမဖရန်ကီတီယောက်ဆာချီယိုဒက်စနေကုသမမအန်ဒရီတက်စတီကမှဖြစ်တယ်ဒီကစားမတွေဟာအရင်နီးပြရိုနယ်ဂိုမန်လက်ထက်မှာတကယ့်ကိုအရေးပါသူတွေဖြစ်ပေမဲ့လက်ရှိအနေထားအရနီးပြသစ်ဇာဗီကအသင်းအတွက်ပေးဆက်လိုခြင်းမရှိလို့ဒီကစားမတွေဟာအသင်းအတွက်ခြေစွမ်းပိုင်းဆိုင်ရာယုံကြည်မှုမရှိကလပ်တင်းရဲ့လိုအပ်ချက်နဲ့ကိုက်ညီမှုမရှိတဲ့သူတွေဆိုပြီးဆုံးဖြတ်ပြီးတော့စောင့်ရသည်မှာရောင်းထုတ်မယ်လို့ဆိုထားတယ်မန်ချက်စတာစီးတီးနဲ့မန်ချက်စတာယူနိုက်တက်အသင်းကတော့ဖရန်ကီတီယောင်းကိုအဓိကစိတ်ဝင်စားတဲ့ ISK ကွင်းလယ်ကစားမဟောင်းဟာကမ္ဘာအဆင့်ကွင်းလယ်ကစားမဟောင်းဖြစ်လို့လက်ရှိအနေထားအရလည်းမန်စီးတီးဆိုရင်ဖန်နတီညိုနေရာမှာအစားထိုးခြင်းလို့မန်ချက်စတာယူနိုက်တက်ကဖိုးဖိုးပါနေရာမှာအစားထိုးဖို့ခေါ်ယူခြင်းလို့ဆိုထားတယ်ဘာစလိုနာအသင်းကသူတို့ရဲ့နောက်ခံလူခလီမင်လောင်းလက်ကိုတည်တံ့ချဖို့လည်းစဉ်းစားနေလို့ဘာစလိုနာပေးသက်တယ်လည်းတော်တော်လေးဒေါသထွက်နေတယ်ချန်ပီယံလိအရေးပါတဲ့ crucial game မှာဘိုင်ယန်မြူနစ်ကို3ဂိုးပြက်ရှုံးသွားတဲ့အချိန်ပွဲပြီးမှာဘိုင်ယန်ကစားသားတွေနဲ့တွဲပြီးတော့ရီမောနေတဲ့သူ့ရဲ့အပြုအမူကိုစိတ်ဆိုးလျက်ရှိပြီးတော့အသင်းတာဝန်ရှိသူတွေဘက်ကတော့ပြစ်ဒဏ်ချဖို့စဉ်းစားနေရရှိကြပါမန်ချက်စတာစီးတီးအသင်းကတော့ဘာစလိုနာစိတ်ဝင်စားနေတဲ့တောင်ပံကစားသား Ferran Torres ကိုပေါင်တန်း80ဈေးသတ်မှတ်လိုက်ပါတယ်ဘာစလိုနာအသင်းဘက်ကပေါင်35တန်းနဲ့တန်း40အများဆုံးပေးဖို့ကမ်းလှမ်းထားတယ်ဒါပေမဲ့လည်းကလပ်အသင်းဘက်ကတော့သူတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းမျိုးရမှသာလက်ခံမယ်လို့ဆိုထားပေမဲ့ Catalan Club ကတော့ဒါစောင့်ရသည့်ဈေးကွက်မှာပေါင်45တန်းထိတိုးမြင့်ကမ်းလှမ်းသွားဖို့ရှိပြီးတော့ Ferran Torres ကိုအရခွင့်ယူနိုင်ဖို့ကြိုးပမ်းမယ်လို့လည်းဖော်ပြထားတာလည်းရှိတယ် Ferran Torres ကိုတိုင်ကဒါ Manchester City ကထွက်ပြီးတော့အသင်းပြောင်းရွှေ့ချင်နေတာလည်းဖြစ်တယ်တချိန်တည်းမှာပဲဒါ Champions League ရဲ့အရေးပါတဲ့နောက်ဆုံးပွဲမှာ Atlanta ကိုနိုင်ပြီးတော့နောက်ဆင့်တက်လာတဲ့ Villarreal ရဲ့အသင်းရဲ့နီးပြ Unai Emery ကတော့ကစားမတွေရဲ့ခြေစွမ်းကိုချီးကျူးလိုက်တယ်တကယ်ကို Must Win Game မှာအဝေးကွင်းမှာ 9-2 Champions League ရှုံးထွက်အဆင့်ကိုတက်လာတဲ့ဦးနိုင်အမရီအသင်းကသူတို့အသင်းနေနဲ့တရာသီလုံးမှာရုန်းကန်နေရပေမဲ့လက်ရှိအနေထားအရရလက်ကောင်းနေရရှိနေသူဒီချန်ပီယံလိအုပ်စုနောက်ဆုံးပွဲနိုင်ပွဲဟာသူတို့အသင်းရဲ့စိတ်ပိုင်းဆိုင်ရာနဲ့ရလက်ပိုင်းတွေကိုပြောင်းလဲဖို့အကောင်းဆုံးအခွင့်အရေးဖြစ်တယ်လို့ဆိုလိုက်ပါတယ်ကာထော့တန်ဟော့စပါအသင်းကလည်းကိုဗစ်ကြောင့်ပွဲစဉ်တွေရွှေ့ဆိုင်ထားရပေမဲ့သူတို့အသင်းရဲ့နောက်ထပ်ပွဲစဉ်တွေရဲ့အခြေအနေကိုစောင့်ကြည့်နေရဆဲဖြစ်တယ်စပါအသင်းအနေနဲ့ယူရိုပါကွန်ဖရင့်လိဒါမကပရီးမီးယားလိဂ်ပွဲစဉ်ကိုပါပွဲစဉ်ရွှေ့ဆိုင်ထားရတဲ့အခြေထော်တန်အနေနဲ့နောက်ထပ်ပွဲစဉ်တွေမှာကိုဗစ်ဘလောက်အခြေအနေရှိမလဲစပါဘက်ကရောဘလူးကင်တွေဖြည့်ရှင်းမလဲဆိုတာကိုတော့ FA နဲ့ဥရောပဘောလုံးဖွဲ့ချုပ်ယူရီဖာတို့ကစောင့်ကြည့်လျက်ရှိတယ်ထော်တန်အသင်းဘက်ကလက်ရှိမှာဒဲလဲအလီအန်တိုဘီလီနဲ့ဟာရီဝင်းတို့ကိုရောင်းထုတ်ဖို့ပြင်ဆင်လျက်ရှိတယ်ဒီကစားမတွေကိုအန်တိုနီယိုကွန်တေကဒုတိယအကြိမ်အခွင့်အရေးပေးနိုင်ဖို့ရှိတယ်လို့သတင်းတွေမှာရှိနေပေမဲ့လည်းသူတို့ကစားမကိုယ်တိုင်ကအန်တိုနီယိုကွန်တေအသင်းမှာအမဝင်တဲ့သူတွေဖြစ်တဲ့အတွက်ရောင်းထုတ်ဖို့ပြင်ဆင်ချင်းခံရတာပါလီဗာပူးအသင်းကလည်းသူတို့ရဲ့နာမည်ကျော်စူပါစတာဘူဆာလက်ကို9နှစ်စာချုပ်ပေါင်118တန်းရှိပေဆန်ကျင်တင်လောက်ခလာစာနဲ့တက်တန်းတိုးဖို့ပြင်ဆင်နေပါတယ်စာချုပ်က2023မှာကုန်ဆုံးမှာဖြစ်တယ်ဒါပေမဲ့လီဗာပူးအသင်းကိုယ်တိုင်ကဘူဆာလက်ကိုကာလရှည်ကြာစာချုပ်တက်တန်းတိုးပြီးတော့လောက်ခလာစာတိုးမြင့်ဖို့လည်းပြင်ဆင်နေတယ်ဆာလက်ကိုယ်တိုင်ကလည်းလာစာတစ်ပတ်ကိုဆန်ကျင်တင်9သိန်းထိလိုချင်နေပေမဲ့လီဗာပူးသင်ကတော့ဆက်ပြီးဆွေးနွေးနေစတဲ့မကြမီချင်းတွေမှာဒီလောက်ခလာစာအစဉ်ပြေပြီးတော့တက်တန်းတိုးနိုင်နေမယ်လို့ဆိုထားတယ်လီဗာပူးဘက်ကလူးဝစ်ဒီအက်စ်အပါဝင်ကစားမအချို့ကိုသူတို့လေ့လာနေပေမဲ့လေစောင့်ရသည့်ဈေးကွက်မှာတော့သူတို့အနေနဲ့ကစားမပြစ်ခေါ်ဖို့ကစဉ်းစားနေစေဖြစ်တယ်လို့ဆိုပါတယ်ဆာဒီယိုမာနီနဲ့မိုဆာလက်ရဲ့စာချုပ်တစ်ဟာသူတို့အတွက်အရေးပါသလိုစောင့်ရသည့်ဈေးကွက်မှာအာဖရိကဖလားပြိုင်ပွဲကိုဆီလွတ်ရမှာရှိပေမဲ့လေသူတို့အသင်းအနေနဲ့အဲ့ဒီအခြေအနေကိုကောင်းကောင်းထိမ့်သိမ့်ထားနိုင်ပြီးတော့ကြော်ဖြတ်နိုင်လိမ့်မယ်လို့ကလော့ကယုံကြည်လျက်ရှိတာပါ။အဲ့တော့ Chelsea အသင်းကလည်းလက်ရှိချိန်မှာနောက်ခံကစားသမားတွေရဲ့စာချုပ်ကိစ္စတွေကလက်ရှိအသင်းရဲ့ခြေစွမ်းပိုင်းယိုင်နေမှုရဲ့အဓိကအချက်ဆိုပြီးတော့ကစားသမားဟောင်းချုပ်ကထောက်ပြလိုက်တယ်။ Chelsea ရဲ့ကစားသမားဟောင်းထောက်ပြတဲ့ Lefort ကတော့ club အသင်းအနေနဲ့စာချုပ်တက်တန်းတူရမယ့်ကိစ္စတွေကိုအပြန်ဆုံးဆောင်ရွက်ဖို့လိုအပ်လို့ Antonio Rudiger ထွက်ခွာခွင့်ပေးချင်ရင်လဲထွက်ခွာခွင့်ပေးတင်ကြောင်းနဲ့ Thiago Silva, Cesar Escrita နဲ့ Christian Sen တို့ရဲ့စာချုပ်ကိုအမြန်ဆုံးဖြည့်ရှင်းဖို့လိုအပ်တယ်လို့ဆိုထားပါတယ်။ Riga ကတော့အခုတပတ်ကိုပေါင်လေးသိန်းနဲ့သူ့စိတ်ကြိုက်ဥရောပထိပ်တန်းကလပ်တွေကိုပြောင်းဖို့ပြင်ဆင်နေတယ်။ဒီချက်စီမှာပေးထားတဲ့တပတ်ပေါင်တသိန်း4000ရဲ့ကမ်းလှမ်းမှုကိုပယ်ချထားပြီးတဲ့နောက်တပတ်4သိန်းရှိမဲ့စာချုပ်တင်တဲ့အတူဥရောပထိပ်တန်းကလပ်တွေရဲ့ကမ်းလှမ်းမှုကိုစောင့်ရသည်မှာလက်ခံပြီးတော့သူ့ရဲ့အသင်းအသစ်ကိုကြီးညာသွားမယ်လို့ဆိုထားပါတယ်။ Chelsea အသင်းဘက်က
ไตเซปိုင်းကလူကာကူနဲ့ထီမိုဗာနာတို့ကိုပေါပြန်တွေ့လာမှုပေါ်တော့မက်ချူခေကဂျီနယ်ရဲ့ရှိပေမဲ့လေကလပ်တင်းရဲ့ခံစပိုင်းကိုတော့သူတိချစနစ်ချပြင်ဆင်ရအောင်မယ်လို့ဆိုထားပါတယ်အခုနောက်ပိုင်းနှစ်ပွဲဆက်၃ခုစီပြထားရတဲ့ခံစပိုင်းအတွက်သူတို့ဘက်ကပြင်ဆင်မှုတွေများစွာလုပ်ဖို့လိုသလိုချယ်ဆီအသင်းနေနဲ့ပုံမှန်ကြစ်လစ်တဲ့ခံစပိုင်းကိုပြန်လဲရရှိဖို့ကစားမားတွေအနေနဲ့တိတ
Wayne တစ်ဖက်က Newcastle အသင်းတွေက Aaron Ramsey ရဲ့အပြောင်းအရွှေ့ကိုဆွေးနွေးနေတယ်သူသည် Aaron Ramsey ရဲ့ဒါ agent ဖြစ်သူက England ကိုရောက်လာပြီး Guna Club အသင်းတွေနဲ့ဆွေးနွေးခဲ့ပြီး now ဆောင်းရာသီဈေးကွက်မှာ Everton နဲ့ Newcastle တသင်းအသင်းကိုရောက်ဖို့တည်ကြတယ်လို့ဆိုထားတယ် Juventus ရဲ့ Kolarovski ကလည်း Arsenal Tottenham Hotspur အသင်းတွေနဲ့သတင်းထွက်နေသလို Adrian Rabiot ကလည်း Tottenham နဲ့ Arsenal အပြင် Everton အသင်းတွေနဲ့လည်းသတင်းထွက်နေတာလည်းဖြစ်ပါတယ်ဒါတွေက စိတ်ဝင်စားစရာ နောက်ဆုံးရ အားကစားသတင်းတွေကိုတင်ဆက်ပေးတာပါ ခုလိုမျိုး စိတ်ဝင်စားစရာ အားကစားသတင်းတွေကို နားဆင်ကြည့်နေ ချူချူနော် UK Match TV ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါပြောညာအားလုံးကိုကျေးဇူးတင်ပါတယ် အရေးတော်ပုံ အောင်ရမည်